မင်္ဂလာပါဗျကျွန်တော်တော့ကောင်းစုတန်ပါဒီနေ့manager level တွေ HR ပေါ့နော်ဒါမှမဟုတ်လို့ရှိရင် HR ပေါ့ HR တွေ manager တွေဒီရုံးတက်တဲ့အချိန်မှာဝန်ထမ်းတွေရဲ့စင်းကိုသူတို့တစ်နေ့ကိုဘယ်လောက်ရုံးတက်လဲရုံးတက်ချိန်ဘယ်လောက်ရှိလဲပေါ့နော်အဲ့ဒါလေးတွေကိုလုပ်ရတာပေါ့နော်ကျွန်တော်ကတော့ဟိုတယ်ပိုင်းကပါအခုလောလောဆယ်မှာတော့ဟိုတယ်တွေကနားထားတော့အားနေတော့ကြတော့ဒါလေးကိုပြန်ပြောကြမျှဝေမယ်လို့စိတ်ကူးပြီးပါလို့မလို့ဒါလေးကိုစီစဉ်လိုက်တာပါအဲ့တော့ဘာရှိလဲဆိုတော့ကြတော့တချို့ဟိုတယ်တေးသေးလေးတွေဆိုမန်နေဂျာကိုယ်တိုင်လုပ်ရတယ်တချို့ဟိုတယ်ကြီးရင်တော့ဒါ HR လုပ်တာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပါဒါကတော့လိလာချင်တဲ့လူတွေအတွက်ပဲဖြစ်ပါတယ်အဲ့တော့လူစင်ရင်လေးအရင်လုပ်မယ်ပြီးရင်သူတို့ရဲ့နေ့စဉ်ရုံတက်ချိန်ရုံဆင်းချိန်လေးတွေပြောမယ်ဆိုလက်ပွေစနစ်နဲ့တို့နောက်ပြီးတော့ဟို scan ဖတ်ပြီးတော့ကြတော့ဒါ electronic စနစ်နဲ့နောက်ပိုင်းရုံတက်ရုံဆင်း record တွေကရှိရဗျာဒါပေမဲ့အဲ့ record ဒီ record အနေနဲ့ပဲထွက်လာတဲ့အခြေအနေမျိုးမှာသူရဲ့ပြန်မျှတစ်လကိုဘယ်လောက်ရုံတက်လဲနေ့စဉ်ပြန်မျှရုံတက်ချိန်ဘယ်လောက်ရှိလဲဆိုတဲ့ဟာလေးတွေကိုပြောင်းတဲ့ဟာပေါ့နော်အဲ့ဒီနဲ့ပဲလုပ်ပြသွားပါမယ်အဲ့တော့နည်းနည်းအသက်ကြီးရဲ့လူတွေမမြင်ရမှာဆိုလို့ zoom လေးရင်ချဲလိုက်မယ်နော်အဲ့တော့ထုံးစံတိုင်းပေါ့ဗျာဒါလေးကတော့နံပါတ်စင်လေးပေါ့နော်နံပါတ်စင်1 2အဲ့တော့ကျွန်တော်10ယောက်စာလောက်လုပ်ပြမယ်လို့စိတ်ကူးထားတယ်ဗျဒါလူ10ယောက်ပေါ့နော်ကျွန်တော်မမြင်ရမှာဆိုလို့နည်းနည်းလေးအကြီးချဲပေးမယ်လူ10ယောက်ရှိမယ်အဲ့တော့သူတို့ရဲ့နာမည်လေးတွေပေါ့နော်name ပြီးလို့ရှိရင်sorry ရုံတက်ရုံဆင်းချိန်လေးပေါ့နော်working hour sorry အဲ့တော့ဆက်စားရင်ကတော့ဦးလာဆိုပါစို့သူကတော့ manager ပေါ့နော်သူရဲ့အောက်မှာကျွန်တဲ့ team တွေရှိမယ်ပေါ့ဗျာဘယ်သူမှမရွေးရပါဘူးเนาะကျွန်တော်စိတ်ထဲရှိတဲ့နာမည်တွေရှောက်ပြီးရေးလိုက်တာပါโอเคနာမည်လေးတော့ရေးပြီးသွားပြီเนาะအဲ့တော့သူတို့အလုပ်ချိန်လေးတွေပေါ့နော်သူကတော့မနက်ကို9နာရီလာမယ်9နာရီအဲ့ကနေပြီးတော့ကျတော့သူ18နာရီမှာအလုပ်ဆင်းမယ်ဆိုကြပါစို့အဲ့တော့တခြားလူတွေကလည်းအလုပ်ပေါ့နော်တချို့ကနည်းနည်းစောလာမယ်လေနော်သူတို့7နာရီလာမယ်7နာရီလာတဲ့လူက16နာရီမှာဆင်းမယ်နောက်ပြီးရင်18နာရီမှာအလုပ်ဝင်မဲ့လူရှိတယ်ပြီးရင်သူက6နာရီမှထွက်မယ်ပေါ့နော်ဒါမှမဟုတ်9နာရီမှထွက်မယ်ပေါ့နော်
ကျွန်တော်ဒီမှာတော့နမူနာအနေနဲ့ပြနော်ကိုရဲ့လှုပ်ဆင်းခြင်းနေပါတွေကဒီ record ကနေပြီးထွက်လာတဲ့အတိုင်းပဲဖြစ်ပါလိမ့်မယ်။ဒီဘက်က formula လေးသုံးမယ်။အဓိကသင်ပေးချင်တာကformula အကြောင်းလေးပါ။အဲ့တော့ကျွန်တော်တို့ဒီ formula MOD formula လေးပေါ့နော် MOD သုံးမယ်။ရတယ်အကြီးကြီးအသေးကြီးရတယ်သူရဲ့ formula အတိုင်းလေးပဲဒီ formula လေးကိုယူလိုက်မယ်။ယူပြီးပြီဆိုလို့ရှိရင်ကျွန်တော်ခွင်းလေးစားမယ်။ပြီးပြီဆိုလို့ရှိရင်ကျွန်တော်အရှိရဟာကိုအရင်စားမယ်ပေါ့နော်။ right right ပြီးလို့ရှိရင်ခွင်းလေးပြန်စားမယ် C2 ပြီးရင် comma လေးခံမယ်ပြီးရင် 5 ရိုက်မယ်ပြီးရင်ခွင်းပိတ်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကနှုတ်ပေးမယ်ပြီးလို့ရှိရင် left ဘယ်ကိုနှုတ်မှာလဲဆိုတော့ left ကိုနှုတ်မှာနော်left ပြီးခွင်းစားမယ်ပြီးလို့ရှိရင်ကျွန်တော် C2 ကိုပဲပြန်ထည့်ပေးမယ်ဒါအကုန်တူတူပဲเนาะ formula ပြီးပြီဆိုလို့ရှိရင်ကျွန်တော် comma လေးခံမယ်ပြီးလို့ရှိရင်1ထည့်မယ်ပြီးလို့ရှိရင်ခွင်းပိတ်မယ်အတိမှတ်ထားလို့ရတယ်เนาะပြီးလို့ရှိရင်24လေးနဲ့စားပေးမယ်โอเคဒါဆိုသူ့ရဲ့အလုပ်ချိန်က8နာရီပေါ့เนาะဒါဆိုရင်အောက်ကလူတွေရဲ့အလုပ်ချိန်ဆိုရင်ကျွန်တော်ထုံးစံတိုင်းပဲအေးစေးရဲ့လုပ်ဆောင်ချက်တွေရဒီတိုင်းလေးပဲဆွဲသွားရုံပဲအဲ့တော့ကိုယ့်ရဲ့အလုပ်ချိန်ကိုထည့်လိုက်ပြီးလို့ရှိရင်ဒီ formula လေးသုံးမယ်ဆိုလို့ရှိရင်ရပြီအဲ့တော့ကျွန်တော်ကျန်တာတွေလည်းအကုန်လုံးဆွဲလိုက်မယ်ဆွဲပြီးတော့ဥမာသူတို့ရုံတက်ချိန်ရုံဆင်းချိန်လေးတွေဥမာအနေချင်းအတိုင်းဆောင်ရှိရလေးရှိမှာပေါ့နော်16နာရီမဟုတ်ဘဲနဲ့15နာရီ30မှာဆင်းသွားတာမျိုးတို့ဒီမှာ1 2 3လေးတွေရှိရနော်သူဆိုရင်15နာရီရဲ့16နာရီ10မိနစ်မှာလာတယ်ရုံဆင်းသွားရပေါ့နော်ပြီးလို့ရှိရင်သူလာတဲ့အချိန်မှာ7နာရီနဲ့10မိနစ်ဖြစ်နေတာမျိုးပေါ့နော်ဒါဆိုရင်လည်းသူကညီသွားမှာပေါ့နော်အဲ့တော့ဒါဒသမကိန်းလေးထွက်တယ်ဆိုတာလေးပြချင်လို့ပါဟုတ်လားဒါဆိုသူ 7.5 ပဲရှိတယ်ဒါကသူကအနည်းဆက်ဆုံးယူထားပေးတာနော်နောက်ပြီးကျွန်တော်တို့လုံးဝဘယ်လိုခေါ်မလဲလာတဲ့ချိန်မှာနောက်ကျတယ်နော်ကျွန်တော်7နာရီလာမယ့်ချိန်မှာ7နာရီ30မှာရောက်တယ်ဆင်းတဲ့ချိန်မှာတော့ကြိုပြီးဆင်းသွားတယ်မှာဒါဆိုလို့ရှိရင်7နာရီနဲ့10မိနစ်မှာရောက်တာမျိုးနော်ဟုတ်ဒီစေအကြောင်းမျိုးကြောင့်ပေါ့နော်အချိန်တွေမတူကြဘူးဒါအောက်ကဟာကျွန်တော်ဆက်ကထွက်လာတဲ့အတိုင်းလေးနမူနာလေးထည့်ချရပါတော့ဒါပေမဲ့သို့တော့ကိန်းဂဏန်းတွေအများကြီးကြားတယ်ပေါ့နော်ကျွန်တော်ဒီကနေပြီးတော့ကျွန်တော်လိုချင်တဲ့ number ကိုဒီမှာဒသမဘယ်နှလုံးပဲဖြတ်မယ်လို့ဘာလို့တွေကိုကျွန်တော်ဒီမှာပြောင်းလို့ရတယ်နော်ဒီပေါ်အားလေးနှိပ်ပြောင်းလိုက်ဒါဆိုဒသမနှလုံးပဲဖြတ်လိုက်တယ်အဲ့တော့ဒါဒီသူတို့40ပေါ့နော်ဒီနေ့ဘယ်လောက်အလုပ်လုပ်တယ်ဆိုတော့ working hour ကိုကျွန်တော်တွက်ထုတ်တာပါပြီးတော့နောက်ဗီဒီယိုကြလို့ရှိရင်ကျွန်တော်တစ်လလုံးစာအတွက် average ဘယ်လိုအချိုးချလဲဆိုတာလေးတွေကိုဆက်ပြီးတော့မျှဝေသွားပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာနောက်သိချင်တာလေးရှိတယ်ဘယ်လိုဗီဒီယိုလေးတွေဗာလေးတွေသင်ချင်တယ်ဆိုလို့ရှိရင်လည်း comment မှာဝင်ပြီးတော့ပြောပေးခဲ့ပါကျွန်တော်ကပြန်ပြီးတော့ဗီဒီယိုလေးတွေလုပ်ပြီးတော့တင်ပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်ဗျာ